เตยุส่งนี่ฤทธิ์เนี่ยจรเราดีจาเนี่ยดีจาก็แลพ่อน่ะเปิ้ลโหลปมาอัศน์เนี่ยปัตตลาฤทธิ์เนี่ยนอกกันนี่พี่รอดีแค่ไปมาขึ้นมาดิจ้ะเสร็จเลยอ่ะอีกะไม่ดูเว้ยมาขึ้นมาดิอ๋อเมียนจีสีโตสุดเนี่ยจ้ะเสร็จขึ้นมาเลยสรุปเราเจ้าหน้าฤทธิ์อ่ะเราดีจบไปได้จบไปได้ตัวฤทธิ์ก็จ้องตาจ้องฤทธิ์สรุปเราตะบาไว้เอ๊ะวายเนี่ยไม่เข้าบ่าวสรุปสุดติชู่อปาเล่นมาไปยัง ကျွန်တော်တို့မူကြပါကျွန်တော်ဇူရင်နောက်မှာပြရစေကျွန်တော်ကနေဒီပြဿနာကျွန်တော်ကပြဿနာပြောတဲ့လူဖြစ်ကျွန်တော်ကပြဿနာကိုကြိုးကြိုးပြီးပြောပြမှာဖြစ်ပါတယ်ပြဿနာရဲ့အမိကမတူပွဲပြရှိမှသည်အောင်မြင်ခြင်းစီတို့ဆိုတဲ့ပြဿနာလေးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့လူတွေမှာမတူတာတွေရှိပါတယ်တယောက်ကမြေဦးကြီးကြရင်တယောက်ကကျန်ကားကြီးကြိုက်တယ်တယောက်ကအချင်းကြရင်တယောက်ကအချိုကြိုက်တယ် ဆိုတော့မင်းကအချင်းကြိုက်လို့ငါအချိုကြိုက်လို့မင်းနဲ့ငါနဲ့မတူဘူးမင်းနဲ့ငါနဲ့ရန်ပြစ်စရာလို့လားမလို့ဘူးတော့အဲ့ဒါကြောင့်မို့မတူတဲ့အမြင်တွေကိုတွေးကြည့်စုစည်းပြီးတော့အောင်မြင်ရင်အောင်မြင်အောင်ဘယ်လိုလုပ်ဆောင်မယ်ဆိုတော့ဒီပြဿနာလေးရဲ့အပေါ်ဆက်လက်ပြီးတော့ခံစားတော့မူကြပါခင်ဗျာ ဆိုတော့ကျွန်တော်တို့အဲ့ဝါညမာကတင်တဲ့အကြောင်းဟော အာကျွန်တော်တို့ဒီမှာကကျွန်တော်တို့ဒီပြဿနာလေးမှာကျွန်တော်တို့ဒီဒေါက်တာပြည့်စုံအောင်နဲ့မယမင်းတို့ကနေပြီးတော့ဒီပြဿနာလေးကိုကျွန်တော်တို့ကဒီသူ့နေသနာလုပ်နေတာပါဒီဖောင်လေးတွေကျွန်တော်တို့ကတယောက်ချင်းစီကိုကျွန်တော်တို့ကလိုက်ပေးပါမယ်အဲ့ဒီထက်ကနေပြီးတော့အဲ့ဖောင်လေးတွေကိုကျွန်တော်တို့ဖြည့်ပြီးပါဒီကျွန်တော်တို့ဒီပြဿနာမကခင်မှာလိုက်ပြီးတော့ဒါကျွန်တော်တို့ကသူ့နေသနာစာပေးလုပ
ဒီပြည့်ခဲ့တဲ့နေရာနေပြီးတော့ကိုယ့်ရဲ့ချင်းမြင်ချက်ကိုဖြည့်ပေးပါကျွန်တော်တို့ကျေးဇူးပြုပြီးတော့ဒီမှာလိုက်ဝင်လို့ရပြီဒီပြဿနာကျွန်တော်တို့စာပေးဖောင်လေးပေါ့ကျွန်တော်တို့ပြည့်ပြည့်တနာလုပ်တယ်ကျွန်တော်တို့ယုံကြည်ရယုံကြည်ရတုတေသနာအဖွဲ့မှာဒေါက်တာပြည့်စုံအောင်နဲ့မယမင်းတို့ဖြစ်ပါတယ်ဟိုနောက်တစ်ယောက်ပါဘူးလေ ကျွန်တော်တို့အဲ့ဒါလေးကိုဖြည့်ပေးပါကျွန်တော်တို့ပြဿက်ဒီပြဿက်ပြဿက်အကြောင်းကိုကျွန်တော်တို့ကကျွန်တော်တို့ကဒါသူတိစနာလောက်တာဖြစ်ပါတယ်ဒီပြဿက်ကိုကြည့်ပြီးပါရေးရလိုက်တယ်ဆိုတာအခုပြဿက်မလိုဝဲပါဘူးပြဿက်ကိုကြည့်ပြီးပြီဆိုတော့ဒီပြဿက်ကိုကြည့်လိုက်ပြီးဘာရလဲဒီမှာဒီပြဿက်ကမဘာကိုဇီညွန့်လာနေဒီပြဿက်ကဆိုအဲ့ဒီမှာမင်းကလေးတွေပါပါတယ်အဲ့ဒါလေးကိုစုံအောင်ဖြည့
อารมณ์ดีฟองนี่ดิขึ้นไปได้บ่จารย์เราฟองนี่ดิขึ้นไปแล้วเชิญเราว่าสนุกดีจะช่วยบ่แม่จารย์เราสกุลแห่งมานาดิมาช่วยดีอ่ะต่อซะเลย แกอารมณ์เมย์จันทร์เราพิจารณาดีกว่าจันทร์เราจิตสุขันธ์ได้อ๋อจันทร์เราพิจารณาดีอย่างนี้อย่างไม่รู้เว้ยเนี่ยจันทร์เราพิจารณาจันทร์เราดีเมตตาเมตตาดีดีจันทร์เราดีไม่เป็นไรดีอ๋อข้ามาที่เนี่ยมาอยู่อย่างโอ้ซาดีโอ้จันทร์เราดีคิดบอกพิจารณาสุดโอเคโอ้ซาโอ้ยอะไรบอกไอ้จันทร์เราจันทร์เราพิจารณาอะคูเบี้ยวมาสุดเลยจันทร์เราเฉยเนี่ยจ้าแล้วบอกเนาะจันทร์เราดีคิดพิจารณาสุดบ่มีสิ่งที่ชิบหน้าดีมาป่าวหู ป้อมวิชีเรื่องชิบหน้าดีเล่นนี่นะมาบอกว่าจะรู้ว่าต้องการเปลี่ยนใจดีสุดหรอที่ประสบเรื่องดีมาได้ดีเล่นนี่นะบอกเนาะอาจจะบอกเชิงดีใจเล่นเพื่อบาร์เลย
ကျေးဇူးတင်ပါတယ်ဒီကျွန်တော်ဒီပြသက်လေးကိုပြင်ဆင်နေတဲ့အချိန်လေးမှာတန်းစီခံပြီးစောင့်ပေးကြပါဦး ကျားတဲ့လေးရဲ့အမိကမတူပွဲပြားခြင်းမှဒီအောင်မြင်ရှင်ဆိုတဲ့ပြားတဲ့လေးဖြစ်ပါတယ်ကျွန်တော်ကတော့ကျားတဲ့ရဲ့ပုံပြောသူမယ်ရီတန်အဖြစ်ကျွန်တော်ကပြောပါမှာဖြစ်ပါတယ်ပထမဆုံးအခက်တင်ကတော့လုံငန်းတဲ့ 82 ကိုလူတူးလူစန်းတယောက်ရောက်လာတယ်အဲ့ဒီလူတူးလူစန်းတယောက်ကအဲ့ဒီညောင်မင်းသားရွာမှာရှိတဲ့လူတွေကိုနေဝင်တောင်းပြီးတော့အဲ့ဒီရွာမှာသူကနေခဲ့တယ်အဲ့ဒါပြီးတော့ဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့ရဲ့ပြဿနာလေးကိုဆက်လက်ပြီးတော့ဆွေးစားတော့မှာကြပါခင်ဗျာ ဘယ်လိုစီလီရမလဲဆိုတာအရင်စဉ်းစားရမယ်ခင်ဗျာအမေတို့ကလည်းရှိတော့ဘာလဲအမလေးအခုကလေးအစ်ချက်ထားမယ်ရောက်လာတာဟာဘာမှမကြောက်ဘူးကြာ
ပါမလဲမလုပ်တတ်ဘူးပြီးတော့ပါမလဲနားမလဲဘူးအဲ့တော့ရွာသားတွေကသူ့ကိုတမဲလက်ကကြွေးထားသူသိပ်မကြည့်ကြတော့ဘူးအဲ့တော့ဒီလူဒါပေမဲ့အဲ့ဒီကိုဖို့သူဆိုတဲ့လူစင်းရဲ့အမှုချင်းကိုရောင်းရောင်းဆရာတော်ကတည်တယ်သူ့ရဲ့အစွမ်းစာတွေကိုဒါပေမဲ့ရွာသားတွေကသူ့ကိုမကြည့်ဘူးဘာလို့လဲဆိုတော့သူကတမဲတွေးထားတော့သူကတမဲလက်ကစားတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်အဲ့ဒါနဲ့ရောင်းရောင်
你们谁比呢？他专门养牛的，对吧？我们是不是？
ไอ้ดุริยะกับบาเซ่ปะไตงเงินกาลมาဆိုလို့ရှင်ဝါယောကဖြစ်များကြတယ်အဲ့ဒီညောင်မင်းသားယွာနဲ့မနီဝေးတချို့ယွာတွေမှာဝါယောကဖြစ်ပြီးတော့ဒုက္ခရောက်နေတယ်ဒါပေမဲ့အဲ့ဒီကိုဘိုးတူကတော့ကျမ်းမာရေးအပြီးရှိလို့ညောင်မင်းသားတို့ရောအလုံးကိုဘယ်သူမှဝါယောကမဖြစ်သောအောင်ကာကွယ်လိုက်နိုင်တယ်အဲ့ဒီခံမှာဒီခံမှာဆက်ပြီးတော့ရှင်းသားတော့မှာပါခင်ဗျာ ကိုဘိုးတို့ရဲ့ဥဆောင်မှုနဲ့သူတို့ရောဝပြက်ဝမ်းလျှောက်ရောကမကြအောင်ဘလို့ဆောင်ရွက်သွားတယ်ဆိုတဲ့အခန်းလေးပါပဲဆက်လက်ပြီးတော့ရှင်းကြားတော့ပို့ကြပါခင်ဗျာ Thank you.
အဲ့ဒီကဆူကျောက်တဲ့ကာလာမှာဒီညောင်မင်းသားရွာလေးမှာဒီလူဒုလူစံကိုဖို့သူရဲ့အကြံဉာဏ်တွေကျမကြီးအသိတွေကြောင့်မို့အဲ့ဒီညောင်မင်းသားရွာဟာဝမ်းရောကနေပြီးတော့လွတ်မြောက်လာခဲ့ပါတယ်ရွာသူရွာသားတွေကလည်းအဲ့ဒီကိုဖို့သူကိုကျေးဇူးတင်ပြီးတော့မဆုံးပါဘူးအစပိုင်းကတော့ဘယ်လိုပုံလဲဒီလူဒုလူစံကမလူကွဲပြားတဲ့အတွက်သူတို့ကရွာသူရွာသားတွေကသူ့ကိုလက်မခံနိုင်ဘူးဒါပေမဲ့သူ့ရဲ့အ
ဒီနေ့ကျွန်တော်တို့ဒီစာပေဖောင်ဒေးလေးလိုက်ကပ်ပါမယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့အမားစင်းနဲ့တိတ်ပါမယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ကဒီစာပေဖောင်ဒေးလေးလိုက်ကပ်ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ပြဿလေးဒီမှာနေပြီပါပြီကျွန်တော်တို့ဒီနောက်ဆုံးအနေနဲ့ကျွန်တော်တို့ကဒီအောင်ပါစေနဲ့ကျွန်တော်တို့အကအလှနဲ့ကြော်ရွာဖြစ်ပါတယ်အဲ့ဒီအတွက်အောင်ပါစေနဲ့ကြော်ရွာဖြစ်တဲ့အတွက်ဘုန်းကြီးကကားလို့မရပါဘူးဒီဘုန်းကြီးဝတ်စုံနဲ့ဒါကြောင့်ဘုန်းကြီးဝတ်စုံလေးဘုန်းလည်းဝင်ပြပါလို့ကျွန်တော်သားတွေသမီးတွေကနေပြီးတော့ကြပါပါဖြစ်ပါတယ
Amare, o saburo andalurambe lure.
ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဧဝံဒီမှာအကစားနေကြောင်းမှာဧဝံဒီဘက်နေပြွက်ကြပါဗျာဒီပြီးတော့ကျမ်းမှာဆက်လာပြီးအောင်စုပေါင်းတော့ကျောင်းအပ်ပါတယ်ဆောင်းဝေးပြည်ပြည်အောင်လာကြပါစေအားလုံးပဲကျေးဇူးတင်ပါ